င်္ဂလာပါရှင်ဟုတ်မင်္ဂလာပါမဟုတ်ပါဟုတ်ဒါမဆုံးတာလဲကြာပြီဆိုတော့လက်ရှိပဲပါရေလုတ်ဖြစ်နေတယ်ကစပြီးအရင်ဆုံးပြီးလိုက်ချင်ပါတယ်ပဲပါရေလုတ်ဖြစ်နေတယ်ပေါ့နော်ဟုတ်ဟုတ်အခုကတော့ဟိုကိုဗစ်ကာလာဆိုတော့ stay home နေရပေါ့နော်အိမ်မှာပဲနေရမိသားစုကိုပို့ပြီးတော့အချိန်ပေးဖြစ်တယ်အမ်ပြီးတော့ဘယ်ဟာဟိုကျောင်းကလည်းဆက်ပြီးတော့ဒီ virtual class ကတက်နေရတာဆိုတော့အာကျောင်းတက်တယ်စာလုပ်တယ်ပြီးရင်အလိုကိုဝန္ဒနာပိုင်းဟင်းဆက်တာတော့ဘာတော့အိမ်မှာပို့ပြီးတော့လုပ်ဖြစ်တယ်ပေါ့နော်ပြီးတော့အဓိကတော့မိဘတွေနဲ့ပို့ပြီးတော့အချိန်ပေးပြီးတော့နေဖြစ်ပါတယ်ဟုတ်โอเคว่าเป๊ะဟုတ်ဒီ covid first wave နဲ့ second wave ပေါ့เนาะအဲ့ဒီနှစ်ခုကြားထဲမှာအမှုပညာတွေလည်းလုတ်ဖြစ်လိုက်သေးလားဒါမှမဟုတ်ရှင်ဘယ်ချိန်နဲ့အများကြီးဖြစ်တာလဲဟုတ်ဟုတ်အာလုတ်ဖြစ်လိုက်သေးရဲ့ကြားထဲမှာပဲဒီ end ဆိုရဲပေါ့နော် music video လေးတပုတ်ထွက်တယ်အဲအဲ့ဟာကိုဝေးရေးပေးထားတဲ့တခြင်းပေါ့နော်အဲ့တခြင်းထွက်ပြီးတော့နောက်ထပ်တခြင်းတပုတ်လည်းထွက်မလို့ကွာ music video ရိုင်းမဲ့အချိန်ပေါ့နော်အချိန်မှာမှ covid ကဖြစ်သွားတဲ့အခါကျတော့ရိုင်းလိုက်ရအောင်ပေါ့နော်အဲ့တခြင်းတပုတ်တော့ထွက်ဖို့ရရှိပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ဒါကိုဗစ်ကာလတော်တွေမှာတချင်းလေးထွက်လိုက်တယ်ဆိုတော့အဲ့လိုမျိုးပြိတဲ့အပိမို့ရောဟိုဘော stay home ကြတော့ပို့ပြီးတော့ဒါ Facebook တွေ social media ပို့ချိပြတော့လေပြိတဲ့အပိမို့ဘယ်လောက်ထိပို့ရပါလဲဟုတ်ပို့ပြီးတော့အခုဟာလေးဟိုဘယ်လိုပြောမလဲ digital ပုံမှန်လုပ်တဲ့လုပ်ငန်းတွေမှန်သမျှကဟိုပြိတဲ့ကြည့်ရှုမှုက percentage ကတက်တယ်လို့ကြားရပေါ့နော်အဲ့တော့အနည်းငယ်များတော့ပို့ပြီးတော့ကြည့်ဟိုကြည့်ခဲ့သွားမယ်လို့တော့ထင်တယ်ပေါ့နော်ဟုတ်ပြီးတော့ညီမကိုရိုင်းကလည်းအစတော့ကတော့ကြောက်တာပေါ့နော်အဲဆိုကိုဗစ်လည်းဖြစ်နေရောအော်ဒီ music video ကိုလူရီယာစိတ်ဝင်စားပြီးတော့ကြည့်ကြပါမလားဒီကိုဗစ်သတင်းတွေနဲ့ဆိုတော့အဲ့လိုမျိုးစိတ်တော့ဖြစ်တယ်ပထမတော့ try တော့မလိုလုံး try တော့မလိုလို့ဖြစ်တယ်ပေါ့နော်ဒါပေမဲ့အော်ကိုမွေးနေရက်လေးမှာအမှတ်တရလည်းဖြစ်အောင်ထွက်လိုက်ပါမယ်လေးဆိုပြီးထွက်လိုက်တာပေါ့နော်အဲဒီတော့ကကြတော့ဟုတ်ဟုတ်ကဲ့ပါဟုတ်ဒီတချင်းလေးထွက်ပြီးပါလားဆိုတော့နောက်တစ်ပုတ်ကျတော့ဘယ်လိုတချင်းလေးစီစဉ်ထားလဲပဲဆိုနေတဲ့အဲ့လိုမျိုးအခြေတချင်းလိုမျိုးလားအသေးကွဲလားတော့ဘယ်လိုတချင်းမျိုးလေးလဲဟုတ်ထပ်ပဲတချင်းလေးပြရအောင်ဟုတ်နောက်တစ်ပုတ်ကတော့ဟိုနောက်တစ်ပုတ်ကလည်းအသေးကွဲတချင်းပေါ့နော်ဟုတ်အဲကိုယ်မိတ်ရှယ်ကိုရေးပေးထားတဲ့တချင်းလေးတစ်ပုတ်ပါဟုတ်ဟုတ်ကဲ့ပါဟုတ်အဲ့ဒါတော့မျက်ရသေးဘူးပေါ့အဲ့ရတော့ဟိုတန်တင်တာတွင်ပြီးသွားပြီပေါ့ဟုတ်တွင်ပြီးသွားပြီဟုတ်မျက်ရသေးဟုတ်ဟုတ်ကဲ့ပါဟုတ်အဲ့ဆိုရင်ဒါ second wave မတိုင်ရင်စီစဉ်ထားပြီးရွှေ့လိုက်ရရဲဆိုတော့ဘယ်တော့ပြန်ရရဖို့အဲ့လိုမျိုးတွေးလေးရှိတယ်အခုကတချို့ကအမှုပညာပြန်လုပ်နေပြီဆိုတော့လေနော်ဟာဟာဟာဂျိုက်တော့ရိုက်ချင်တယ်ဒါပေမဲ့အိမ်ရလေးဟိုအဖေကအပြင်ပေးမထွက်ဘူးအဲ covid ကိုကြောက်လို့ကွာ and ဘာလို့လဲဆိုတော့ covid ကလည်းတယောက်ကူးပြီဆိုလို့ရှိရင်တအိမ်လုံးဖြစ်မှာလေးသိရမလားအဲ့ခါကျတော့အပြင်ပေးမထွက်တော့မထွက်ရအောင်မထွက်ရရိုက်လို့မရဘူးဘောနော်ဟုတ်အားကြောင့်ပါအဖေအပြင်ကိုပြန်ပြီးတော့ပေးထွက်တဲ့ချိန်ညာရိုက်လို့ရပါမယ်ဟုတ်ကဲ့ပါဟုတ်ဒီ second wave မှာအိမ်မနေနေနဲ့ဒါကိုယ်တိုင်ရောအနည်းပညာနဲ့ပတ်သက်ရောတချင်းနဲ့ထပ်စုဖြစ်လာဘာတွေလုပ်ဖြစ်လဲပေါ့ကျန်တဲ့ဒီကိုယ့်ရဲ့ပညာရေးမဟုတ်တဲ့အရာပေါ့နော်ဟုတ်ဟုတ်အာဆိုလို့ရှိရင်တော့ညီမကဒီအိမ်မနေရင်းနဲ့အစားအဝါတော့ vlog လေးရိုက်မယ်ပေါ့နော်တပတ်တစ်ပုတ်တင်မယ်ဆိုပြီးတော့တင်ဖြစ်လိုက်ဒီနှစ်ပုတ်လောက်လာမသိဘူးပြီးတော့ကကြာတော့အဲ့လိုအိမ်မနေပြီးတော့ကော့ကိုတယောက်တည်း vlog ရိုက်တာကြာတော့ဒီနေ့ခတ်တယ်အဲ့လို light တင်စင်တာအစားအဲ့လိုမျိုးဟိုကော့ကိုပဲရိုက်ဘူးမှလည်းမရှိဘူးဆိုတော့လေပြီးတော့အဲ့လို edit လုပ်တာအစားနေ့ခတ်တယ်ပြီးတော့ပြင်းနေရတယ်ဘာပြင်းနေပြီးတော့အဲ့လိုတိတ်ရိုက်ဖြစ်တော့ဘူးပေါ့နော်အစားအဝါစဉ်းစားထားတာ vlog လေးနဲ့ပရိသတ်နဲ့ဒီအချင်းမထွက်ခင်ကြာမှာပေါ့နော်ဟိုအဆက်အရမ်းမပြတ်သွားအောင်လို့အဲ့လိုမျိုး vlog လေးရိုက်မယ်ပြီးတပုတ်လေးကျင်မယ်ပေါ့နော်စဉ်းစားထားပြီးတော့နောက်ပိုင်းကျတော့နည်းနည်းပြင်းနေရတယ်မတင်ဖြစ်ဘူးဒါပေမဲ့အခုနောက်ပိုင်းတော့တေချာ vlog လေးတွေလုပ်ပြီးတော့ပြန်တင်သွားဖို့တော့စဉ်းစားထားပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ဒါဆိုလို့ရှိရင်အခုဒါအမှုပညာပတ်သက်ပြီးစဉ်းစားတာပညာရေးနဲ့ပတ်သက်ပြီးတော့ဘယ်ဟာလဲအမြဲတမ်းလုပ်ဖြစ်တယ်ပညာရေးကြောင့်လည်းဒါအမှုပညာလည်းနည်းနည်းပါးသွားတဲ့အခြေအနေလည်းရှိရဆိုတော့ပညာရေးနဲ့ပတ်သက်ပြီးတော့လုပ်ဖြစ်လဲဟုတ်ဟုတ်အခုလောလောဆယ်ရောဘယ်ဟာ MIU မှာ master တက်နေရပေါ့နော် MBA တက်နေရဒါပေမဲ့အဲကို master တက်လိုက်လို့လားဘယ် master တက်လိုက်လို့လားမသိဘူးနှစ်ပတ်ပဲကျောင်းက physical class တက်ရသေးရဲ့အဲ covid ဖြစ်ပြီးတော့ပိတ်သွားတာကဘာကြီးပဲကတ်ဆိုင်သွားရဲ့အာနေဟို virtual class ပဲပေါ့နော်အခုကတော့ဟိုတက်နေရရဲ့ဒီစနေတနင်္ဂနွေနေ့ဆိုလို့ရှိရင် online ကနေ zoom နဲ့တင်နေပေါ့နော်အစတော့စဉ်းစားရဲဒီလိုမျိုးဖြစ်နေရလေကိုကဟိုဘလိုပဲဖြစ် physical class ပဲသင်ကျင်တာပေါ့နော်ကျောင်းမှာပဲသွားပြီးတော့အဲ့လိုကျောင်းတက်ပြီးတော့ဆရာနဲ့မျက်နှာချင်းဆိုင် face to face သင်ရတာပို့ပြီးတော့အဆင်ပြေလို့လည်းထင်တယ်လေပို့ပြီးတော့လည်း focus ရတယ်လို့ထင်တယ်အဲ့လိုမျိုးဆိုတော့အဲ့လိုပဲသင်ကျင်တာပေါ့နော်ဒါပေမဲ့အခုကျတော့အရင်အချိန်ကကြာသွားတယ်လေ covid ကာလကကြာသွားတော့ဒါကြီးကိုခဏ time pause လုပ်ထားလိုက်လို့ရတယ် time pause လုပ်ထားလိုက်လို့ရှိရင်လည်းကိုတငယ်ချင်းတွေနေနေကြတော့လည်း time ချင်းကအဲ့လိုမတူဘဲနဲ့သွားဖြစ်မယ်ပေါ့နော်အော်တငယ်ချင်းအော်တငယ်ချင်းတွေလည်းကွဲဝါးမယ်ဆိုပြီးတော့အဲ့ဒါနဲ့အော်ဆက်တက်လိုက်ပါမယ်လေဘာပဲဖြစ်နောက်အလိုဟိုဘွဲရဖို့လည်းအချိန်ကြာသွားမှဆိုတာလည်းပါရပေါ့နော်ဘလိုပဲဖြစ်အော်အိမ်မနေနဲ့ပဲအော်ဘာမှလုပ်စရာမရှိရနဲ့အတူတူဆက်တက်လိုက်ပါမယ်လေဆိုပြီးတော့အဲ့လိုမျိုးတက်လိုက်တာပေါ့နော်ဟုတ်
ဟုတ်ကဲ့ဟုတ်ဒီငကိုရဲလေးပဲရဒီဟိုပါလေအခွေထွက်တယ်ဒါချင်းနေဝင်ဖြစ်တယ်ပေါ့အမှုပညာဟိုတောက်လျှောက်လုပ်ဖို့ပညာပြီးရတောက်လျှောက်လုပ်ဖို့အချိန်နေမှာဒါအခုပြန်ပြီးတော့ပါသွားတယ်ဘယ်လိုခံစားရလဲဟိုအဖေမေရပို့ပြီးခွင့်ပြုသွားမယ်ထင်တယ်ဒီလိုမျိုးကြောင်းနေပါပြီးသွားတဲ့အချိန်ကြတော့နော်ဟုတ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 ်တယ်ဟုတ်ပို့ပြီးတော့ခွင့်ပြုသွားတယ်အမ်ဒါတော့အခုအမှန်တမ်းပြောဆိုဒီဟိုချင်းထွက်လိုက်ပြီးတဲ့အချိန်မှာလူပညာလုပ်တည်ရတောက်လျှောက်လုပ်ဖို့အစီအစဉ်နေ plan နေအများကြီးရှိတယ်ပေါ့နော်အမ်ဒါပေမဲ့အဲ့လိုမျိုး covid ကြီးကထားဖြစ်တဲ့ခါကျတော့အဲ့လိုရက်လိုက်ရတာပေါ့နော်နည်းနည်းတော့စိတ်မကောင်းဖြစ်တယ်ဒါပေမဲ့လည်းကိုတယောက်တည်းမှမဟုတ်တာနော်တကဘာလုံးကဒီကတ်ယောဂာယူရင်ဆိုင်နေရတဲ့အချိန်အနေနဲ့များတော့အကုန်လုံးကတော့အဲ့လိုလုပ်ငန်းတွေမှာထိခိုက်မှုရှိမယ်လို့ထင်တယ်ကိုတယောက်တည်းမဟုတ်တဲ့အတွက်ကြောင့်မို့လို့အဲ့လိုပဲစိတ်ဖြေရတာပေါ့နော်ဒါကတော့အမ်ဒီလိုCovid ကြီးပြီးသွားလို့ရှိရင်လည်းတခြားပြန်ပြီးတော့လုပ်လို့ရတဲ့အတွက်ကြောင့်မို့လို့အဲ Covid မပြီးခင်မှာလည်းအိမ်မှာပဲလုပ်လို့ကိုလုပ်လို့ရတဲ့တက်နိုင်သလားအဲ့လိုပြဿနာအရင်အဆက်မပြတ်သွားအောင်တော့ကြိုးစားပြီးလုပ်ပါမယ်ရှင်ဟုတ်ဟုတ်ကဲ့ပါဟုတ်အခုကဒါတချင်းလေးတော့စီစီဖြစ်တာရှိရဲဆိုပေမဲ့လေဟိုဟိုဟိုကိုယ်တိုင်ရောဟိုဘယ်သေးစရာတွေနဲ့ချိတ်ဆက်ပြီးတော့ဘာတွေလုပ်ဖြစ်တာရှိသေးလဲအမကိုဝေးရဲ့တချင်းတွေပါဆိုဘယ်ကကြိုက်တဲ့လူမျိုးလဲပါရဆိုတော့နော်ဘယ်သေးစရာတွေပါလဲအဲ့လိုတွေးမိပြီးတော့ချိတ်ဆက်ဖြစ်တာရှိသေးလားဟုတ်ဟုတ်အကိုအဲ့တေးစရာအကိုတယောက်ကိုရေခိုင်းထားတာတော့တခြင်းတစ်ပုဒ်တော့ရှိရပေါ့နော်ဟုတ်တခြင်းပုဒ်ရေခိုင်းထားရဲအဲ့ဒါလည်းအဲ့လို covid ကကြားရမှာခံသွားတော့အဲ့လို तू ကတခြင်းပြီးသွားလို့ရှိရင်လည်းသွားပြီးတော့ယူလို့ကလည်းမရအဲ့လိုမျိုးဖြစ်နေတော့ဘာမှတော့ဆက်တော့မလုပ်ဖြစ်သေးဘူးပေါ့နော်ဒါပေမဲ့အဲ့လိုတခြင်းရေခိုင်းထားရရောရှိပါတယ်ဟုတ်ကိုယ့်ရဲ့ senior အကိုမရဲ့ဘယ်လိုနဲ့ရောဘာတွေပြောပြတဲ့လဲအမှုပညာနဲ့ပတ်သက်ပြီးရောဘာဘာဖြစ်လဲဆိုတော့အဲ့လိုတော့ပြောဖြစ်ဘူးဒါပေမဲ့အဲ့လိုမျိုးဟိုဒီတခြင်းမဟုတ်ဘဲနဲ့ပေါ့နော်ဒီလိုအဲ့လိုprogram လေးပေါ့နော်အဲ့လိုတိုင်မြင်ထားရရှိရဲအဲ့အဲ့လို writer နဲ့ဆိုလို့ရှိရင်တိုင်မြင်ထားရရှိရဲဘာတွေရိုက်ဖြစ်မယ်ပေါ့နော် web page ကနေပြီးတော့ပဲအာတင်ပေးမယ်ပေါ့နော်အဲ့လိုမျိုးလေးလောက်ထား plan နေရှိရဲပေါ့နော်ဒါပေမဲ့အဒီကအဲ့လိုရိုက်လို့မရသေးရပေါ့နော်ဟုတ်အားကြောင့်မဟုတ်ကြာနေရပါပြီးရင်တော့ဒီလိုအချင်းမဟုတ်တဲ့အဲ့လိုမျိုးဟိုနည်းနည်းအဲ့လိုအသစ်စမ်းအဲ့လို vlog လေးတွေလည်းအများကြီးထွက်သွားဖို့ရှိပါတယ်ဟုတ်ဒါဆိုရင်ဒါနောက်ပိုင်းอ่ะဒါပညာရေးကိုလည်းစိတ်ဝင်စားလို့လုပ်ဖြစ်နေရပြီအမှုပညာကိုလည်းပို့ပြီးလုပ်ဖြစ်လာမယ်ပေါ့တချင်းဂီတအပြင်ပေါ့အဲ့လိုပြောရမှလားပဲဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်ပညာရေးရောအမှုပညာရောပေါ့နော်နှစ်ခုလုံးကိုတေချာလေးပြီးစီလုံအောင်မယ်အရင်တော့ကတော့အဲ့လိုအမှုပညာလုပ်ကိုတိတ်ပြီးတော့အရန်မလုပ်ဖြစ်ဘူးတပုံးနဲ့တပုံးကြမှာဆိုလည်းအရန်ချရယ်ပေါ့နော်အဲ့တော့ပြိတ္တတိနဲ့ခဏခဏအဆက်ကအဲ့လိုပြက်ပြက်သွားတပုံးထွက်ပြီးရင်ကြာကြီးရက်လိုက်ရင်နောက်တပုံးထွက်အဲ့လိုမျိုးဖြစ်နေအောင်ပေါ့နော်အခုတော့လုံအောင်အဲ့လိုမျိုးစတိုင်လေးတခြားလေးပြန်လုပ်မယ်လို့စဉ်းစားထားပါတယ်ဟုတ်ဟုတ်အမှုပညာနဲ့ပတ်သက်ပြီးတော့လေအတိအကျဆိုတာအများအားပေါ့နော်ကိုဘာပဲပြောတော့ငွေပဲဖြစ်ဖြစ်လူအားဘာအကုန်လုံးစိုက်ရတဲ့အခြေအနေမှာမိဘရဲ့ခွင့်ပြုချက်ဘယ်လောက်တောင်ရတယ်ဒါမှမဟုတ်ကိုကိုပဲပေါ့နော်ဒါကိုတချင်းလေးလှုပ်ချင်တာကိုကိုပဲဖန်တီးရလားကိုမိုးဘိုးလေးစုလို့လောက်ရတယ်လူတယောက်လားဒါမှမဟုတ်မမေကကိုတိုင်နဲ့လှုပ်ပေးချင်သူတမီးတွေလှုပ်ပေးတဲ့ဟိုသူတယောက်လားအဲ့လိုမျိုးပေါ့ဟုတ်อ่าครับอ่าโหลมีเน็ตเวปอนเนาะอธิกะก็เบโร่ฟามิลี่อ่ะโหลยังซัพพอร์ตลงไปเลยปอนเนาะโหลบาผิดฉินเลยบาลุฉินเลยอเมียนโหลลงไปได้แฟมิลี่ปอนเนาะโหลโกตาตมีโหลกว่าบาผิดอ่ะมั้ยဆိုပြီးတော့အဲ့လိုအမြဲမပြောဘူးအမြဲတမ်းအဲဘာလို့ဂျင်လဲပေါ့เนาะအမြဲတမ်းဘီကနေပန့်ပိုးပေးတယ်မင်းနဲ့ဖေးចောင်းလဲအဲဘယ်ရဒီနေ့ဒီချိန်မှာပေါ့เนาะဒီလိုမျိုးနေနေတာလုပ်ချင်ပါတယ်အမင်းနဲ့ဖေးရဲ့အဲ့လိုဘီကပန့်ပိုးမှုတွေအများကြီးပါတာပေါ့เนาะဟုတ်တချင်းမှာဆိုလို့ဖြစ်ဖြစ်ចောင်းကိစ္စတွေပဲဖြစ်ဖြစ်အကုန်လုံးကအမင်းနဲ့ဖေးရဲ့ပန့်ပိုးမှုတွေပါပါတယ်ဟုတ်ဟိုတော်ရုံနဲ့ပေါ့တချင်းသွင်းတာအစား MTV ရိုက်တာအစားပြီးနောက်မှာမမေရလည်းအမြဲတမ်းပါတာကိုလည်းတွေ့ရတယ်နော်ဟုတ်တဲ့အနေနဲ့ဘုရင်နဲ့အမေနဲ့အဲ့လိုမျိုးတယောက်တည်းသွားလာအဲ့လိုမျိုးရှိပဲနဲ့မမေလည်းအမြဲတမ်းပါတာလည်းတွေ့ရတယ်နော်မမေရဲ့ပဲပေါ့နားလေလိုက်မှုအတိုင်းသားဘယ်လောက်တောင်ပေးထားလဲဟိုပေါ့နော်တယောက်နဲ့တယောက်နားလေပါရဲ့အမီနဲ့ကဘယ်လိုပြောမလဲအဲ့လိုတငယ်ချင်းတွေလိုပဲပေါင်းတာပေါ့နော်ပေါင်းတာဆိုတော့ကိုယ်ကိစ္စဆိုလဲအကုန်သိရဲ့အဲ့လိုမျိုးဘာမှအဲ့လိုလှုပ်ဝက်တာရပိုင်းမရှိဘူးအဲ့လိုမိသားစုတွေမှာလည်းအဲ့လိုဘာမှလှုပ်ဝက်တာရပိုင်းမရှိအကုန်သိရဲ့ပေါ့နော်ပြီးရခါကြတော့အမေကအမြဲအဲ့လိုအမှုပညာလုပ်တည်လုပ်ရင်အမြဲပါရဲ့ဆိုရတယ်ဘယ်ကအဲ့လို social ဘိုင်းမှာနည်းနည်းအားနေရေပေါ့နော်အဲ့လိုလူစိမ့်နေနဲ့အဲ့လိုစကားပြောတာဘိုင်းညာဆိုမပြောရဘူးအဲ့လိုဘယ်လိုပြောရမလဲဆိုရလဲမသိဘူးပေါ့နော်အဲ့ကြတော့မမေကိုအမြဲကြောက်လို့ပေါ့နော်လိုက်ခဲ့ပါဆိုအမြဲခေါ်ပါပေါ့နော်ခေါ်ပြီးတော့အလိုမမီးကြပို့ပြီးတော့ဘက်ထဆိုင်ရင်ပေါင်းသဆိုင်ရင်ပို့ကောင်းတယ်ဆိုရှယ်ကောင်းတယ်ဆိုတော့အလိုမျိုးလိုပြောမလဲအမမရနက်စ်လည်းမေကပို့ရင်းနေရလေးသိရအောင်လားအဲ့လိုပုံစံမျိုးပေါ့နော်ဟုတ်မေကပဲအလိုcontrol လုပ်ပေးရပါတော့ဘယ်ဒါမှမဟုတ်အလိုမျိုးဟိုတငယ်ချင်းတွေနဲ့သွားမယ်တို့ဟိုလိုပြောမလဲကိုဟိုလူငယ် lifestyle နဲ့ပြီးထားပါအဲ့လိုဆိုလို့ရှင်တော့လည်းမေကမလိုက်ဘူးပေါ့နော်ဟိုပဲတငယ်ချင်းတွေနဲ့ဆိုရင်တော့ပေါ့ဖို့ပဲသွားတာပါဟုတ်အလုပ်ဆိုလို့ရှင်တော့မေကအမြင်ပါပါတယ်ဟုတ်
မင်းနဲ့ပတ်သက်ပြီးတော့ပဲအနေနဲ့ဟိုဘယ်လိုပြောချင်လဲဆိုဘယ်လိုပြောချင်လဲဆိုချို့ကြတော့မမေကအမြဲတမ်းပါလို့ရှိရင်အဲတိတ်မလွတ်လောက်အဲ့လိုရှိရဲ့ချို့ကြဟိုမမေမပါရုံမနေသက်သွားတာတွေလည်းရှိရဲ့လေချို့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပဲအနေနဲ့ကြတော့ဘယ်လိုမျိုးရှိလဲခါလေးမမေကမအားလို့ဟုတ်ရှာခါလေးမမေကမအားလို့မလိုက်ဖြစ်ဘူးဆိုလို့ရှိရင်တခုလိုအဲ့နေတယ်အဲ့လိုစိတ်တွေရောဖြစ်လာဟာဖြစ်တယ်ဖြစ်တယ်အဲ့လိုမျိုးလေအမြဲအလိုအလုံးအဲ့လိုဥမာပေါ့နော်အဲ့လိုအတန်သွင်းတာဖြစ်ဖြစ်တခုခုဆိုလို့ရှိရင်အမြဲအမေပါမှာပေါ့နော်မဟုတ်လို့ရှိရင်ကြဘလို့သွားပြီးတော့အဲ့လိုလူစိမ့်နေကြတယ်မှာဘလို့စကားပြောရမှာလဲဆိုပြီးပြတယောက်ထဲဆိုအဲ့လိုကြောက်စိတ်ဖြစ်တယ်ပေါ့နော်အဲ့တော့အမေကိုအမြဲခေါ်ရဲမိကလည်းအမြဲအဲ့လိုမလိုက်ဘူးဆိုတော့တော်တော်ရှားရယ်ပေါ့နော်အမြဲတော့လိုက်တာပါပဲဟုတ်ဟုတ်ဆိုပြီးတော့ဒီအနုပညာအဲ့လိုလောကရယ်ကအဲ့စီနီယာအကိုမရယ်ပဲဖြစ်ဖြစ်ပြီးရင်အဲ့လိုမျိုး driver နဲ့ပဲဖြစ်ဖြစ်ပြီးရင်အမအဲ့လိုဟို journalist ကအဲ့လိုမျိုးဟိုဟိုလိုပြောမလဲ media လောကကဆရာဆရာမရယ်နေပဲဖြစ်ဖြစ်ပေါ့နော်အကြမမီနေကပို့ပြီးတော့ရင်းနှီးရယ်ဘက်ထက်စားလို့ရှိရင်အမ်ပို့ပြီးတော့အဲ့လိုစကားပြောရကောင်းကြရယ်ပေါ့နော်အဲ့လိုမျိုးဆိုတော့ပို့ပြီးတော့စကားပြောရလည်းအဆင်ပြေရယ်ဆိုပြီးတော့အဲ့လိုမမီနေကမမီကအမြင်လိုက်တယ်ပေါ့နော်ဟုတ်အဲ့ဆိုပဲပဲစကားအများကြီးပြောလာနိုင်တာပဲဖြစ်ကြတယ်ပေါ့ဗျာဒီမလို့ကိုကကိုကိုအနေအေးတဲ့တယောက်ထင်းနေတတ်တယ်မမီကိုကြည့်ပြီးတော့ပို့ပြီးတော့အနုပညာလောကတွေရယ်လို့ပို့ပြီးတော့ကိုကဆဲဝင်ပို့ပြောတတ်လာတဲ့အစိအပိုင်းတော်တော်များဖြစ်သွားမယ်ထင်နော်ဟုတ်တယ်ဟုတ်တယ်ဒါမှမဟုတ်အဲ့လိုဟိုမတိရဲ့သူတွေနဲ့ဒါစကားသိမ့်မပြောတိရဲ့သူတွေနဲ့ဆိုတော့အရန်ပြောရဲအဲ့လိုမျိုးဟိုဘယ်လိုပြောမလဲအေးအရန်အေးရဲမှာလဲလို့တော့မပါဘူးပေါ့နော်တိလို့ရှိရင်အဲ့လိုခင်ဝါးပြီးရင်းနှီးဝါးပြီးဆိုလို့ရှိရင်တော့ပြောရဲအဲ့လိုမျိုးမတိသိရင်ဒါပြောဖို့ခက်တယ်ကွာဘယ်လိုအဲ့လိုမျိုးစကားကိုဘယ်လိုဟိုဘာအကြောင်းပြောရမလဲသိရမှာဘယ်လို communicate လုပ်ရမလဲအဲ့လိုမျိုးမလုပ်တတ်တာပေါ့နော်တကယ်လို့ခင်ဝါးပြီးဆိုတော့ဘယ်အကြောင်းသိရဘယ်နဲ့ရင်းနှီးရဲတကယ်ချင်းနေဆိုတော့တိကြရဲဘယ်ကအဲ့လိုအရန်အေးရဲမှာမပါဘူးစကားလည်းများပါတယ်ဟုတ်ကဲပါဟုတ်တချင်းရွေးတာကတော့အဲ့လိုမျိုး MTV လိုက်တာတော့ပေါ့နော် MTV ကဒီတရုတ်ဆောင်နေဆိုလို့ရှင်ပဲရွေးရတယ်တကယ်ပေါ့နော်ဒါခင်းနဲ့အညီလိုရွေးတတ်တယ်ဒါမျိုးတွေကြတော့ဒါဘယ်လို idea တွေဖြစ်ခဲ့လဲပဲအဲ့မမေ idea ဒါပဲပဲရွေးတာမမေကပြန်ပြီးတုံ့တက်ပြရဟုတ်လို့ကြတော့ဟုတ်တယ်ဟုတ်ပဲရွေးရပေါ့နော်ရွေးရအဓိကတော့ပဲပဲရွေးပြီးတော့ဒီလိုဒီလိုလုပ်မယ်ဆိုပြီးတော့အဲ့လိုမျိုးမေယိုနဲ့တိုင်ပင်နေအဓိကတော့ driver ပေါ့နော် driver ရွေးတာ driver နဲ့အရင်ဆုံးတိုင်ပင်နေပေါ့နော် driver ဒီလိုမျိုးတွေတော့ရှိရဲဆိုပြရဲဟာကိုပဲတော့ပြန်ရွေးရပေါ့နော်ပြီးတော့မေတို့လည်းတိုင်ပင်ဖြစ်တယ်တိုင်ပင်ဖြစ်တော့မေတို့ကလည်းအဲ့လိုအကျဉ်းနေပေးရပေါ့နော်အမေရောဖီရောဟုတ်ဟုတ်ကဲ့ပါအခုချိန်ကြီးကိုလောက်ခဲ့တဲ့ပေါ့နော်ဂီတာနဲ့ပတ်သက်ပြီးမြို့ပညာနဲ့ပတ်သက်ပြီးတော့အဲမိဘတွေတခုခုပြောပါဆိုဘာပြောချင်တာရှိပြိတ္တမဟုတ်ပဲဒါမိဘက supporting ပေးတယ်လို့ပဲပြောထားရယ်နော်အပြေဝက် supporting ပေးတယ်မြို့ပြည်တို့ဘာပြောချင်တာရှိဒီကနေအမှုပညာနဲ့ပတ်သက်ပြီး ဆိုရင်တော့မင်းနဲ့ပြပြကိုပြောချင်တာအရန်ကျေးဇူးတင်ပါတယ်ပေါ့နော်ဆိုတော့မမီနဲ့ပြပြအကြောင်းကဒီလိုလုပ်နိုင်တာလေတချို့ဆိုလို့ရှင်ရှိရတချို့မိပါတယ်ဆိုရင်အဲ့လိုမျိုးအမှုပညာလောက်ဆိုပြီးမလုပ်ဘူးသူတို့လုပ်ချင်တာပဲလုပ်ရမယ်ဝယ်ရှိရပေါ့နော်မပဲရော family မှာကျတော့အဲ့လိုမရှိဘဲနဲ့ပဲလုပ်ချင်တာမှန်တမျှကိုဘေးကနေပြီးတော့အမြဲတမ်းပံ့ပိုးပေးရလူလေးသေးမရှိရထားပေးရအဲ့လိုမျိုးဘယ်တော့လို့ပြောမလဲအရန်chicken your sea long and family တခုဖြစ်အောင်အဲ့လို environment လေးတခုဖြစ်အောင်လုပ်ထားပေးရဖေဖေနဲ့မမေကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်တင်ကျွန်နေပြီဆိုတော့ဖေဖေနဲ့မမေကိုနှစ်တိုင်းပါရလုပ်ဖြစ်လဲဒီနှစ်ဟို stay home ဆိုပေမဲ့ဟုတ်နှစ်တိုင်းတော့ဘရောဖြစ်တယ်ဖေဖေနဲ့မမေကိုပြီးလို့ရှိရင် barrier အဲ့လိုအမျိုးတွေစုပြီးတော့အိမ်မှာအမြင် grow နေကြဘူးเนาะဒါပေမဲ့ဒီနှစ်ကကြတော့ဘယ်သူမှလည်းအဲ့လိုသွားလို့မရဘူးလာလို့မရဘူးဆိုတော့အဲ့လို video call နေပဲ grow တယ်ပြီးတော့ minute ပြီးလို့လည်း grow ပါမယ် from grow ရသေးဘူးဟုတ်နောက်ပြန်တစ်ပတ်ခါလောက်ကြာရင်တော့ grow ဝင်လာထားပါအေးဟုတ်တဲ့ကျိုးဆိုရင်ပဲဖာအများဆုံးလုပ်ဖြစ်လဲမတချင်းနေဆိုရတာလားဒါမှမဟုတ်ရှင်ဖာအများဆုံးလုပ်ဖြစ်လဲပဲအနေနဲ့တတိကျအမှတ်တရတွေဆိုတင်းကျော်အမတ်တရားဆိုရင်အမြဲအလိုအမျိုးရင်းနဲ့သွားပြီးကြော့ရဲပြီးမုတ်တေလုံစားရဲမုံဘူးရရဲပြီးတော့အလိုတခါလေရလည်းတချင်းဆိုပြီးဖြတ်တန်းကြီးနှစ်လေရှိတယ်တင်ခိုင်ကြရင်လည်းအလိုမျိုးခရီးသွားရဲပေါ့နော်ဟုတ်ဟိုပဲခုနပြောရဲအများသွားပြအဲ့လိုမုတ်တေလုံစားမမေနဲ့ပဲနဲ့အကြိုက်တူတာမုတ်အဲ့လိုမျိုးထူးထူးဆက်ဆက်နေစားရတာပိုအကြိုက်တူမယ်ထင်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်အမြဲသွားစားဖြစ်တယ်ဟုတ်တယ်အဲ့လိုမျိုးဟိုပြောရမယ်ဆိုအမေနဲ့ပို့ပြီးတော့ဟိုဆိုင်မှာတော့စားရတာပို့ပြီးဟိုပုံများရပါဘူးဆိုတော့ဖေရကြတော့ဟိုစီးဖူးတွေပါမစားဘူးပါအဲ့တော့နည်းနည်းဆိုင်ကြီးအမေနဲ့ဆိုရင်ကျတော့အကြိုက်ချင်းလေးတူတယ်ဆိုတော့ဟိုကတခုဆိုင်မှာတော့စားရတော့စားမယ်အမေကလည်းလို Facebook မှာကြည့်ပြီးတော့ဆိုင်တစ်ခုခုတွေ့ယူစမ်းဟဲ့ဓမ္မတော့စားမယ်ဆိုရင်ညောင်ရောက်သွားပြီအဲ့လိုမျိုးပေါ့နော်အရန်အတိုင်းဖုန်ကြီးရတာတော့အနုပညာရှင်တွေတရင်ဝင်တရင်ထူတွေကိုအချိန်နဲ့တပင်းကြီးသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ